Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့နေတဲ့ပိုင်းတော့ဖြစ်ပါတယ်ကျွန်တော်ဒီ app ကိုမသုံးတတ်လို့ပေါ့နော်ဒီ app ကိုကျွန်တော်မသုံးတတ်လို့ပေါ့ဘာလဲဆိုတော့ one link skin ဟာတာပေါ့ဗျာ one link skin ဟာတာဒီမှာဒီ app ကိုမသုံးတတ်တာမဟတ်ထားတာပေါ့ကျွန်တော်ဇီလောင်း item ဟာခြင်းနေဗျာကြည့်ဒီ file လောက်ဇီလောင်း file ဟုတ်ပါဒီထဲမှာဇီလောင်း skin ဟာခြင်းတာပေါ့တော့ဒါမှဒီမှာအဲ့မှာကျွန်တော်မလုပ်တတ်ဘူးဗျဒီမှာဟို YouTube ရဲ့နီးလန်းနေလဲသုံးတယ် YouTube ရဲ့နီးလန်းနေသုံးတယ်ဒီမှာ file နေသုံးတယ်မရဘူးဗျဟိုဘာဖြစ်လို့လဲမသိကျွန်တော်မလုပ်တတ်တော့အဲ့ဒါဒီဗီဒီယိုရဲ့ comment မှာဘယ်လိုသုံးရလဲဆိုတော့ပြောပြသွားပြီပါအဲ့လိုမပြောပြဘဲနဲ့ကျွန်တော် subscribe ကျွန်တော် channel ကို subscribe လုပ်ပြီးတော့ဗီဒီယိုတင်လိုက်ပါကျွန်တော်လာကြည့်ပါမယ်အဲ့ဒီဗီဒီယိုကြည့်အဲ့လိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြောပြပေးပါမယ်ပြီးတော့ဒီ subscribe လေးလုပ်ပြီးခဲ့ပါကျွန်တော် subscriber 20ပဲရှိပါသေးတယ်ခုမှကျွန်တော်ကဟိုလား subscriber အများကြီးအောင်စူးစမ်းနေပါတယ်ခုမှ subscriber 20ပဲရှိပါသေးတယ်ကျွန်တော်ဘာလို့ဆိုရလဲဆိုတော့အဲ့ဒီက subscriber များလို့ကျွန်တော်တို့ပတ်စံရတဲ့အခါကျရင်ကျွန်တော် Star Wars ကိုလိုချင်လို့ဟုတ်ကဲ့ပါ Star Wars ကိုဘူးအကြီးဝယ်အောင်ကျွန်တော်စုနေဖြစ်ပါတယ်ပတ်စံစုနေတာဟုတ်ကဲ့ပါကျွန်တော် subscribe လေးလုပ်ခဲ့ပါဟုတ်ကဲ့ like လေးတစ်ချက် comment ထဲမှာလည်းဝင်ရေးပြီးတော့ subscribe လုပ်ပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်